ယ်ပေါ်မှာတစ္ဆာမရှိလူတွေအများများတာပဲအဲ့တော့ဒါပေမဲ့ကိုဒီသူများပေါ်မှာတစ်ချက်အတွေးရှိရင်ချစ်ငယ်ကိုလာပြောမိခလာပေးစရာရှိလူရှိရင်ချစ်ငယ်ကိုလာပြောဘသူစရာမှချစ်ငယ်မရှိစေရဘူးငါဒီအာနာတတ်တယ်ငါဒီလူတယောက်ယုံတတ်တယ်တနာတတ်တယ်အဲ့ဒီစိတ်တည်းကကိုယ့်ရဲ့ဘဝကိုဆုံးရှုံးစေပါလားဆိုတော့ချစ်ငယ်ကူမတိရပါဘာတော့တော့များရှိတယ်သမီးလေးချင်းငယ်ထောင်ကျော်ပေါ့နော်ဒါကဟိုပထမလုံးကလည်းချင်းငယ်တို့ကိစ္စတွေဖြစ်ခဲ့ပါတယ်အဲ့လုံးကလည်းချင်းငယ်တို့အခုတိပြန်မရပါဘူးအခုတိပြားမှပြန်မရပါဘူးဟိုအလုံးလုံးလိုက်လို့ဆုံးရှုံးသွားတာကိုချင်းငယ်တို့ပြတိုင်းတက်တည်ပြနိုင်ရင်โอเคโอเคနော်စီဝိုင်းလောက်တာပဲနော်ကိုလည်းအရှုံးခံနိုင်ရမယ်လीဒါပေမဲ့ဘာမှမပြဘင်းနဲ့ရှုံးတယ်လည်းမပြမြက်တယ်လည်းမပြဘင်းနဲ့လုတ်တယ်ဆိုတာကတော့ဒါတော့လိမ်သွားတာပေါ့လိမ်နာပေါ့လိမ်ညာမှုတစ်ခုပေါ့နော်လူရင်းနေပဲပေါ့လူရင်းနေပေါ့သမီးရဲ့လူရင်းမလို့လည်းချစ်ငယ်အခုလို့လုတ်နိုင်တာပေါ့ချစ်ငယ်အသုံးမချလို့ပေါ့သမီးရဲ့ဒါတော့လေတစ်ခါသေးဘူးပြီးနှစ်ခါသေးဘူးပြီးသုံးလေးခါခါဆိုတော့ဒါကိုအသုံးမချတာပေါ့လင်းခံထိတာပေါ့အခုထိလဲအခုထိလဲချင်းငယ်မှာလင်းခံထိတုံးပါပဲခုနပြောသလိုပေါ့နော်ချင်းငယ်လို invest လုပ်ကြမယ်ဆိုပြီးတော့တကယ်တမ်းဖြစ်လာတကယ်တော့ကိုလဲထဲ့ထဲ့ထဲ့ပေါ့နော်ပြီးတော့ညာသွားတာနဲ့နောက်အလုပ်တစ်ခုလုပ်ကြမယ်စီးပွားရေးတစ်ခုလုပ်ကြမယ်ဆိုင်နေဖွင့်ကြမယ်အဖွင့်ကြထဲ့ကြတာပေါ့နော်သူကနိုင်တဲ့လောက်လေးထဲ့ကြရှုံးလဲမသိရညံ့လဲမသိရအဲ့လိုမျိုးတွေပေါ့နော်ချစ်ငယ်အမျိုးဆုံးလင်းကတည်ရဲ့နောက်တစ်ခါကျတော့တကလာပြန်ပြီးဟိုဖုန်းနဲ့ပေါ့နော်ချစ်ငယ်တို့ဒဝင်းမှာတိခဲ့တဲ့မိတ်ဆွေတယောက်ဒဝင်းမှာဒီလိုပဲသူဒုက္ခရောက်နေတယ်သူလိုအပ်အများဆုံးမှာတပတ်ပဲကြာမယ်ကိုလည်းသိတိရလည်းမဟုတ်ခင်တာလည်းမဟုတ်ဒါပေမဲ့တနာပြီးတော့ပတ်စာလွှဲလိုက်တယ်တပင်ရတော့အဲ့လိုမျိုးတွေပေါ့နော်ဖုန်းတွေပိတ်သွားကြရောအဲ့တော့ချစ်ငယ်ပေါ်မှာတစ္ဆာမရှိတဲ့လူတွေအများများတာပဲအဲ့တော့ဒါပေမဲ့ကိုဒီသူများပေါ်မှာတစ်ချက်အတွေးရှိရင်ချစ်ငယ်ကိုလာပြောမိခလာပေးစရာရှိရလို့ရှိရင်ချစ်ငယ်ကိုလာပြောဘသူစရာမှချစ်ငယ်မရှိစေရအောင်ရှိခဲ့တဲ့နေရာချစ်ငယ်အိတ်မပြုံးအတွေးလေး100 200 100နဲ့ဆိုပေါ့ပေါ့ငွေလေးရိုးရိုးပေါ့နော်တသိန်း2သိန်းတောင်ချစ်ငယ်အိတ်လို့မပြုံးသူမြောက်ပေးစရာရှိတယ်ဆိုတော့စိတ်နဲ့အိတ်မပြုံးဒါပေမဲ့ချစ်ငယ်ကလေးကြတော့ဘသူမှပြန်မပေးကြဘူးအဲ့ဒါလေးချစ်ငယ်ကန်စားတာလားကံကြီးပဲပုံချလို့မြင်ရပြကိုအသုံးမချဘူးဆိုချင်လေတိလာတယ်လေငါဒီအာနာတတ်တယ်ငါဒီလူတယောက်ယုံတတ်တယ်တနာတတ်တယ်အဲ့ဒီစိတ်တည်းကကိုယ့်ရဲ့ဘဝကိုဆုံးရှုံးစေပါလားဆိုတော့ချင်ငယ်အခုမှသိတာပါသိပေမဲ့လည်းချင်ငယ်မမှတ်ပါဘူးဟိုတနာတတ်တော့လေဘာသူဘာပေးရမလဲပဲတွေးတဲ့လူတယောက်ဆိုတော့အနိုင်ကျင့်ခါတာပေါ့နော်ဘယ်တော့များရှိတယ်သမီးလေးချင်းငယ်ထောင်ကျော်ပေါ့နော်ဒါကဟိုပထမလုံးကလည်းချင်းငယ်တို့ကိစ္စတွေဖြစ်ခဲ့ပါတယ်အဲ့လုံးကလည်းချင်းငယ်တို့အခုတိပြန်မရပါဘူးအခုတိပြားမှပြန်မရပါဘူးနောက်ပြီးတော့လေဒီနောက်ပိုင်းအဲ့ဒီကိစ္စကြီးပြီးတော့နောက်ပိုင်းမှာလည်းဒီလိုပဲ200 300 200 300အဲ့လိုထည့်ထည့်ကြတယ်ဟလာအလုတ်လုတ်ကြတယ်ဟိုအလုတ်စီးပွားရေးလုတ်တယ်ဆိုတာသမီးရဲ့အမျက်ရှိရှိပဲအရှုံးကြီးတစ်ခုပဲเนาะဟိုအလုတ်လုတ်လိုက်လို့ဆုံးရှုံးသွားတာကိုချင်းငယ်တို့ပြတိုင်းတက်တည်ပြနိုင်ရင်โอเคโอเคเนาะစီးပွားရေးလုတ်တာပဲနော်ကိုလည်းအရှုံးခံနိုင်ရမယ်လीဒါပေမဲ့ဘာမှမပြဘင်းနဲ့ရှုံးတယ်လည်းမပြမြက်တယ်လည်းမပြဘင်းနဲ့လုတ်တယ်ဆိုတာကတော့ဒါတော့လိမ်သွားတာပေါ့လိမ်နာပေါ့လိမ်ညာမှုတစ်ခုပေါ့နော်ဆိုတော့ချစ်ငယ်အဲ့လိုလိမ်ညာမှုတွေကအမြင်ရခါလေတရားပါသွားလိုက်နေရာပါသွားလိုက်တုတ်စီတုတ်စီလေးတွေအခုလုံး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 လက်လက်ကိုပဲတခါအဲ့လိုပဲဒေါ်လာ3000ဆိုဘယ်လောက်ရှိမလဲဒေါ်လာ3000ဆိုအေးအဲ့ဒေါ်လာ3000အေးဘာတရားနဲ့ဆိုင်လောက်ပေါ့တမီးရေဒါလည်းအခုလောလောဆယ်လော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 လက်လက်ကလေးတွေဆိုတော့စက်ကြပါလေဩငါအသုံးမချပါလားမိခလာကနေအသက်ကြီးပြီအသုံးမချဘူးတည်းအသုံးမချကိုကိုစုံပါလေတိလားဟာဒီယုံလားအခုနေယုံရယ်တော့မဲ့လားချစ်ငယ်ရှာသမီးလင်ကာထိတဲ့အခါကျတော့ကိုရဲ့ဘဝအကျိုးပေးရမကောင်းခဲ့တာလားချစ်ငယ်ပြန်စဉ်းစားရပေါ့နော်ဒီဘဝမှာချစ်ငယ်အရင်စင်ကြယ်တယ်ဒီဘဝမှာချစ်ငယ်ဘသူ့အပေါ်ချစ်ငယ်မလင်ခဲ့ဘူးတစ္ဆာဆိုရလူတယောက်ကိုချစ်ငယ်ပြချစ်ငယ်ပေးစရာရှိတယ်ဆိုချစ်ငယ်ချစ်ချင်းလာပြအဲမလုတ်ခဲ့ဘူးဒါပေမဲ့အရှိရင်ဘဝတော့ချစ်ငယ်လင်ခဲ့တယ်ညာခဲ့တယ်ခိုးခဲ့တယ်နော်ချစ်ငယ်တစ္ဆာမရှိခဲ့ဘူးအဲ့ဒီရဲ့ဝတ်တယ်လဲချစ်ငယ်ပြန်ခါရယ်နောက်ပြီးတော့ခုနပြောသလိုပေါ့ကံကြီးပဲပုံချလို့မြင်ရပြန်မှုကိုကိုတိုင်းလည်းအတုံးမကြလိုက်ပါတာပေါ့အာနာတတခုနလိုပေါ့အဲလူတယောက်အယုံလို့ရဲတနာတတအဲ့ဒါတွေတဲ့ကိုအတွက်ဘဝတဲ့ minus တွေဖြစ်စီဒါလက်ကတော့မှာဒါ20000ကတော့300000ပေါ့အဲ့ဒါ20000စီးပွားရေးလုပ်ဖို့အတွက်ဒါပေါ့စီးပွားရေးလုပ်တာပေါ့စီးပွားရေးလုပ်မယ်ဆိုပြီးတော့
အထက်ထဲ့တာပေါ့ထက်လိုက်တဲ့အချိန်မှာလေဒီလိုပဲဆိုတော့ခါကျစိတ်ချင်တယ်ကိုကိုကိုလေပြန်ပြီးတွေးကြည့်ရင်ကုသကလေးမကောင်းတာလားငါလေးအတုံးအတုံးမကြတာပေါ့လေလို့အမပြက်ပြက်တာတာနဲ့အဲချစ်နေနောက်ပါလူတယ်သူကပြီးရှိနေကောင်းအဲ့လိုလိုအပ်လာလိုတာပေါ့နော်တခုဆိုရင်ရှိနေနဲ့လောက်ပါမယ်ဘာအဲ့ပညာတွေတော့ကိုအများကြီးရခဲ့တာပေါ့ဆုံးရှုံးပြီးမှပညာတွေရတာပါဒီလိုပေါ့တမီးရဲ့ဥပပိစိုင်းတစ်ခုဖွင့်မယ်ဟာလာဟိုတစ်ခုခုဖွင့်ကြမယ်ဆိုရင်တို့ share တွေခေါ်တယ်လေနော်အဲ့ဒီခါကျရင်တော့ချစ်ငယ်လို့ကြတော့ तू ကအဲချစ်ငယ်နာမည်လဲပါမယ်နောက်ချစ်ငယ်ရဲ့ဂုဏ်သိက္ခာလဲပါချစ်ငယ်လို့ယုံကြည်မှုနဲ့ပေါ့တို့ကခေါ်ကြတာပေါ့နော်အဲ့ဒီခါကျရင်ချစ်ငယ်အဲ့လိုစကားတွေပြောကြရင်အေးလောက်ကြပဲထားကြပဲအေးတို့ရဲ့အတူတူလက်တွဲကြပဲအဲ့လိုဖြစ်နေလောက်ခဲ့ကြတာညားတယ်လုတ်တယ်ပေါ့เนาะအဲ့ချင်းလေးတို့အလုတ်ကလေးလုတ်ခဲ့ကြတာပေါ့เนาะအဲ့တော့ဟိုတစ္ဆာမရှိတဲ့လူတွေနဲ့တွေ့ရတာပေါ့တွေ့ရတာပေါ့အဲသူတို့နေကအဆင်ပြေလားဆိုတော့လေပြီးတယ်တချို့လည်းပြီးရပြီးပြီးတော့ပြန်မပေးတာမပေးခြင်းတဲ့စိတ်ကိုပြီးခြင်းတဲ့စိတ်ကိုမရှိတာအဲ့ဒါလေးလည်းချင်းလေးချင်းလေးကြုံရတယ်ဒါလူရင်းနေပဲပေါ့လူရင်းနေပေါ့တမီးရလူရင်းမလို့လည်းချင်းလေးအခုလို့လုတ်လုံနိုင်တာပေါ့ချစ်ကအသုံးမချလို့ပေါ့တမီးရဲ့ဒါတော့လေတစ်ခါသေးဘူးပြီးနှစ်ခါသေးဘူးပြီးသုံးလေးခါခါဆိုတော့ဒါကိုအသုံးမချတာပေါ့နော်အသုံးမချတာစီးပွားရေးလုံးမဆိုရင်ကိုယ့်အကူပဲလုံးဖို့အစီအစဉ်ရှိတော့တာအဲ့လို share ရဲမဝင်တော့ပဲနဲ့မဝင်တော့ပဲနဲ့အဲ့ဒါပဲကိုအတွက်ပူကောင်းမယ်ထင်ပါတယ်ဟုတ်ကဲ့ပါချင်းအဲ့လိုဖြစ်သွားတဲ့အချိန်မှာတော့ဒါချင်းရောအရင်ချက်တဲ့ဝေယံကျော်ရောဘလို့ပြောလဲ तू လည်းအတူတူပဲပါတယ်လေ तू လည်းအတူပါတယ် तू ကချစ်ငယ်လို့တမယဆိုရင်လို့နင်းရှာတာပဲနင်းလို့ပေါ့အဲ့လို तू ပြောတယ်ဒါပေမဲ့ तू ကချစ်ငယ်တဲ့ဆိုင် तू စီးစနစ်ပို့ရှိတယ် तू ကသူစီးစနစ်ပို့ရှိတယ်အဲ့မိမတော်ပြီဒါလောက်ဆိုတော်ပြီဒါလောက်အဲ့လိုမျိုးလေးတော့ तू ကတားတယ်ချစ်ငယ်ကလုံငုံလွန်တာဟိုရော့ရော့အဲ့လိုမျိုးလေးဟိုမရှိရှိတာနဲ့ပေးပလိုက်မယ်ဆိုရဲစိတ်ရှိတော့တခါချစ်ငယ်ကို तू ကပြန်ပြီးတော့ control လုပ်တယ်နာမလို့ပြောတယ်လေပြောတာပေါ့ချင်းငယ်ကိုလေနင်မပတ်သေးဘူးလားနင်ကိုညာနေရနင်မသိဘူးလားအဲ့လိုပြောအေးဘာရဲ့ယောက်ယောက်ကြိုက်ငါနောက်မလုတော့မလုတော့ငါမတနာတော့ဘာဖြစ်တကယ်လားကိုရှေ့လာပြီးတော့လာပြောရင်ကိုတနာမိပြန်ကောအဲ့လိုမျိုးပေါ့နော်ဒါပေမဲ့ तू ကချင်းငယ်တဲ့ဆိုင်ပုံတော့စိတ်ဆက်သေးကြတယ်ငါလည်းတနာတက်တယ်ဆိုတော့ဒါအကြောင်းတည်းရလာအောင်ပါပဲပေါ့လာအောင်ပါပဲအခုကချင်းငယ်ဒါအခုနောက်ပိုင်းကိုလေးပေးပြအခုတော့ခါကျန်ချင်းငယ်စဉ်းစားလိုက်တယ်အလုပ်တစ်ခုလုပ်တော့ပဲချင်းငယ်ရှင်နေတဲ့ချင်းငယ်ပြောစာချုပ်ချုပ်ဒါပဲလုပ်တော့မှာပေါ့နော်အချင်းချင်းကခံပြီးပြီဆိုတော့တမီးရဲ့ဟိုတော်တော်လေးချင်းငယ်ရှာသမျှဒါလေးနဲ့ပုံပါလို့နော်တော်တော်လေးပါသွားတာအစံလေးလိုလိုတိန်နဲ့တိန်တော့အဲ့လိုချိရလေးရောရှိရဘယ်လိုမျိုးလေးအဲ့လိုမကြိုက်ချင်းငယ်ပေးလိုက်တော့တယ်ဥပမာပေးချင်းငယ်စီလာရတယ်ပေါ့တကယ်လည်းတကယ်ဒုက္ခရောက်နေတယ်ချင်းငယ်တိလိုက်တယ်တကယ်ဆေးဦးတက်နေရတယ်တကယ်တို့ရအဲ့ဒီခါကျရင်ချင်းငယ်ကဲစိတ်သိမ်းမဟုတ်ငါငါစီပါတော့လုံးလုံးစီ3သိန်းရှိယူလိုက်တော့ပြန်မဆက်တဲ့တော့တကယ်အပြစ်ပိုင်ပေးလိုက်တယ်ဆိုတော့ဟိုသူတို့လည်းဟိုတန်ရှင်ရော့ပါတယ်လीပြန်ပေးရမယ်ဆိုစိတ်သူတို့မှလည်းမရှိတော့ဘူးဆိုတဲ့ခါကျတော့ဟိုသူတို့လည်းအဆင်ပြေတာပေါ့ချင်းငယ်လည်းအလှပေါ့နော်ချင်းငယ်တို့ကဒီလောက်ပေးလိုက်ရတာချင်းငယ်အတွက်ကဟိုဘယ်လိုခေါ်မလဲဟိုစီဝိုင်းမထိခိုက်ပါဘူးအဲ့လိုမျိုးတော့ချင်းငယ်ပေးလိုက်တယ်ဒါခိုင်မာမှုရှိအောင်ပဲလုပ်ပြီးတော့ပဲစီဝိုင်းတွေလုတ်ဖြစ်တော့မှာပေါ့မှန်တယ်မှန်တယ်တမီးတိုင်းများသွားပြီတမီးရဲ့အဲ့ဒါကြောင့်ပါသူချင်းငယ်ဟုတ်ကဲ့ပါချင်းငယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တမီးလေး